မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလားပေတာညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်စက်တင်ဘာလ25ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ38ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်ော်တောင်ပိုင်းမှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်တော်နေပြီးကပ္ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်ော်တို့မှာတိမ်တင်တဲ့မှာတိမ်ထူတဲ့နေပါတယ်မြန်မာနိုင်ငံမှာကတော့ကချင်ပြည်နယ်စကိုင်းနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနယ်တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေလျားရနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကျပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနိုင်ပါရန်အကြံပြုအပ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်သစ်တဲ့မှာတိမ်ထူရနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေကတော့ကပ္ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေအားတင်းတင်းရှိနေပြီးကြံဘင်္ဂလားပင်လယ်ော်မှာမုတ်တုံလေအားတင်းတင်းမှာအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြဝကျုံမော်ရခိုင်ကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတစ်ခါတရံမိုးသက်လေပြင်များကြားရောက်ပြီးလှိုင်းတင်းတင်းမှာလှိုင်းကြည့်နိုင်ပါတယ်။မိုးသက်လေပြင်ကြားစဉ်ရေပြင်းပြင်းပင်လေဟာတစ်နာရီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြမမြဝကျုံမော်ရခိုင်ကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ပေမှ10ပေကန်နဲ့မုတ်တမကွေမွန်တနင်္သာရီကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေကန်ရှိနိုင်ပါတယ်။မနက်ပြန်မွန်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျကချင်ပြည်နယ်စကိုင်းနယ်ဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့စကိုင်းနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအေရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာနှံပြမိုးထစ်ချောင်းရွာပြီးစကိုင်းနယ်ဒေသကြီးထပ်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ရွေမိုးကျနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်မနက်ဖြန်တော့မိုးလေဝသအခြေအနေခန့်မှန်းကြမှာနေရာကွက်ကြားမိုးထစ်ချောင်းရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်မနက်ဖြန်တော့မိုးလေဝသအခြေအနေခန့်မှန်းကြမှာလေ။နေရာကွက်ကြားမိုးထစ်ချောင်းရွာပါမယ်။အမြင့်ဆုံးပူချိန်မှာ31ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီတဝိုင်မနက်ဖြန်တော့မိုးလေဝသအခြေအနေခမကြမှာလေနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းချက်အနေနဲ့ကတော့အနောက်တောင်ဘက်တုံးလေးဟာမြန်မာနိုင်ငံအလဲပိုင်းဒေသများမှာဆုတ်ခွာနိုင်ပါတယ်ရေကြီးခြင်းသတိပေးချက်ဒီကနေ့မြမဆန်တော်ချင်း1930နှစ်ချင်းတိုက်ထွာချက်အရပဲခူးမြို့ဟာပဲခူးမြို့မှာရင်းမြို့ရဲ့စိုးရင်မအောင်သုံးလက်မခန့်မှာရောက်ရှိနေပါတယ်။အဆိုပါမြို့ဟာနောက်12နှစ်ရဲ့အတွင်းရင်းမြို့ရဲ့စိုးရင်မသို့ရောက်ရှိနိုင်ပါတယ်။သို့ဖြစ်ပါ၍ပဲခူးမြို့နယ်အတွင်းရှိမြကန်ဒီနယ်မြင်းနေပိုင်းနေထိုင်သူများအနေဖြင့်ကြိုတင်သတိပြုနိုင်ပါရန်နဲ့မြင့်ရည်မြင့်တက်လာပါကအချိန်မီရှောင်ရှားနိုင်ပါရန်သတိပေးနှိုးဆော်အပ်ပါတယ်။ရေကြီးမှုအချိန်နဲ့တရင်ဒီကနေ့မြမဆန်တော်ချင်း1930နှစ်ချင်းတိုက်ထွာချက်အရစစ်တောင်းမြင့်ရေဟာတောင်ကမြို့မှာရင်းမြို့ရဲ့စိုးရင်မအထက်သို့နှစ်ပေခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြင့်ရေဟာနောက်တစ်ရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရင်မအထက်ဆက်လက်တည်ရှိနိုင်ပါတယ်။စစ်တောင်းမြင့်ရေဟာမထောက်မြို့မှာရင်းမြို့ရဲ့စိုးရင်မအထက်သို့3ပေခွဲခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြို့ဟာနောက်တစ်ရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရင်မအထက်ဆက်လက်တည်ရှိနိုင်ပါတယ်။သို့ဖြစ်ပါ၍တောင်ကူမြို့နယ်နဲ့မရောက်မြို့အတွင်းရှိမြကန်းနီနယ်မြင်းနေပိုင်းနေထိုင်သူများအနေဖြင့်ရေပေးလူရနေရာများသို့ရှောင်ရှားနိုင်ပါရန်သတိပေးနှိုးဆော်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအစမ်းမှချမ်းသာကြပါစေရှင်။